အလုံးမဲ့မင်္ဂလာပါခေါင်းရောင်းချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့အတွက်ကျွန်တော်တို့ချန်နယ်လေးကနေတင်ဆက်ပေးမယ့်အကြောင်းအရာကတော့လက်တွေတော်နေဝင်လာစေပြီငွေဝင်ရရဆက်ဆက်ကျန်းစီမဲ့အဆောင်လေးတွေအကြောင်းပဲဖြစ်ပါတယ်အဆောင်လက်ဖွဲ့ဆိုတာမိတ်ဆွေတို့တည်တဲ့အတိုင်းပါပဲမြန်မာနိုင်ငံသားမကကမ္ဘာတစ်ဝှမ်းမှာပါအဆောင်လေးတွေနေပတ်သက်ပြီးတော့နေရာဒေသအလိုက်ရိုး
ဒီနေ့ကျွန်တော်ကတော့ငွေဝင်ကျန်းစီမဲ့အဆောင်လေးတွေလေကမှာမြန်မာနိုင်ငံမှာရှာလုပ်လက်လွယ်ပြီးတော့ဆောင်လုပ်လက်အစဉ်ပြေမဲ့အဆောင်ငါမျိုးအကြောင်းနဲ့သူရဲ့ဖြစ်စဉ်တမိုင်းအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နံပါတ်1အဆောင်ကတော့မန္တလေးခရီးကူလက်ခေါ်ကြောင်လေးတွေပါ။မိတ်ဆွေတို့လည်းတချို့ဆိုင်တွေမှာတွေ့ရမှာပေါ့။ကျောင်းဦးလေးတွေလေသူတို့ရဲ့လက်ဖွားလေးတွေကို
ตุกข์ขอมวยได้จองเลยก็ได้ไปชิชาแก่บาเลยทุกข์จองเลยฤดูไล่สั่นสู่ไปแม้ไล่สั่นลงตะบอมทาเบเนชาๆบ้าๆเนี่ยยัดละอสาเลยฤดูจองเลยเนี่ยดูเหมี่ยวไว้ไปซาต้องแก่บาเลยตะนี้มาเนาะทุกข์จองเลยก็ตุ๊ดั่วละลาบาฤดูขอซอมไปบ่กุญญีต้องมาเลยเต็มไม่จาแก่มาเวงวยเจ้ชั้นตาได้จองเลยก็เลยขอไปพี่เนาะสามยันฤดูก็เลยเส้นได้จะบันพ้นฤดูใส่ขึ้นฤดูตีนั่นฤดูเป้มันฤดูหลุดั้งแก่เลยลูกสามยันฤดูก็สู้บาเลยถ้
mandatory ba mandatory lo ko de la kho tip pin le rwe ko da tacho hotel ji rwe company ji rwe ma pan o le rwe ne cha cha na na sat pyo tha na ko twi ya ma ba tu ye tamai ga do a long ko be sin ye de thai wan le tama de u ga tu le de ma a yin ga mi myin bu de tru tru cha cha pin ga le de pin paung ni da ko twi kae ba de tu ga le a ri pin le ko taba cha do te cha le pyu su kae ba de a ri pin le ji la de tu ye wen ngwe de ya ta sa ta sa ne tu bwa le phit kae ba de ta ja di pin le ko pa san ne tu re ga kan kaung mu de ko ya shi la bi do ချမ်းသာကြွယ်ဝမှုတွေကိုလည်းဒီလပတ်စံနဲ့မှာဖြစ်ပါတယ်ဒီပင်လေးကိုဆက်ပြုထားတာအကောင်းဆုံးနေရာရက်ကတော့ရှေ့တောင်ရက်ပဲဖြစ်ပါတယ်နံပါတ်3ဆောင်ကတော့လန်ဖီဖိုဒါနမလိုကတော့အန်ကုံဘိုဘိုပေါ့ဒီဘိုဘိုဆောင်လေးတွေကအိန်းဒီ4000တွေနဲ့စတိုးဆိုင်မျိုးမျိုးမှာမြင်တွေ့ရပြီးတော့ကံကောင်းခြင်းတွေအတွက်အသုံးများဆုံးအဆောင်လေးပဲဖြစ်ပါတယ်ချမ်းသာကြွယ်ဝတဲ့ဗုဒ္ဓလို့လူတည
ကျွန်တော်တို့ရဲ့ရှင်မှုတွေရရှိနိုင်တယ်လို့ဆိုကြပါသေးတယ်။တချို့ကလည်းဘိုးဘိုးကမများရည်လေးချမ်းသာကြွယ်ဝမှုတွေကတော်တော်တော်ဝင်လေလို့ယူရှိကြပါသေးတယ်။စီစဉ်ဥစ္စာတွေကိုဆွဲဆောင်နိုင်ဖို့အတွက်ဆိုရင်တော့ရေမောနေတဲ့ဗုဒ္ဓကိုတင်လို့ရဲ့ကျုံးစပွဲဒါမှမဟုတ်အလုံးနေရာရဲ့ရှစ်တောင်ရဲ့ကိုထားပေးရပါမယ်။ကဲခုနောက်ထပ်ကြံရှိနေတဲ့အဆောင်လေးနှစ်မျိုးကတော့ Money flow ကတော့ချမ်းသာကြွယ်ဝမှုနဲ့စီးပွားရေးလုပ်ငန်းများကိုဆွဲဆောင်နေတယ်လို့ဆိုကြပါတယ်။ Money flow လေးကဘလို့ပုံစံလဲဆိုတော့ဒီလိုမြောင်ပြောရမယ်ဆိုရင်တော့ဒင်္ဂါပြားတွေပေါ်မှာထိုင်နေတဲ့ဖားရုပ်လေးဒါမှမဟုတ်ပါဇက်ထဲမှာအခြေစိတ်ကိုငုံထားတဲ့ဖားရုပ်လေးပဲဖြစ်ပါတယ်။ရွှေဒါမှမဟုတ်ရင်ကျွေးတဲ့ပစ္စည်းတွေနဲ့ပြုလုပ်နိုင်ပြီးတော့အဆောင်အဖြစ်အသုံးပြုပါတယ်။ဖုံးရ
yang ber, cumi tada wali de, leda mari de, kong kong zide, cugu, pitun zide bi, mudi dan sa, yadun jengu le, pisi de lo, yusa jabare. Taja, chanda mune, cua mude go, sanjeng bi de di sanli de go, enwe, sanwe suni bone, biu ri boma, cumi nai mali me, pong shui ye, suya suye, pesan tada de, ei tamamo, pesan tada de tida, sa de pibo, pesan de ngwe de ne, eni zong ni yari ma, tada de lo, su bare. Ku lakukan sejak sahun ini juga tidak jauh bersuara. Tenun yang ini lalu ni ada mah sahun tapi lo siapa la lawan dia la turpan yang jauh bazi. Cenoi beliau juga sahun di cuci begal itu, alam kita sudah marah.